မန္တလေးတိုင်းဒေသကြီးတွင်အေဘီလာ30ရက်နောက်ပိုင်းဆက်ရုံလုံးရုံတွေကိုစက်တမ်းမှတ်ချက်လမ်းညွှန်ချက်တွေနဲ့စစ်စစ်လက်ပတ်ခွင့်ပြုရန်ကျွမ်းညင်ပူပေါင်းဖွဲ့တွေကလည်းလိုင်းလံစစ်ဆေးလျက်ရှိပြီးလက်ရှိမှာဖွင့်လက်ပတ်လျက်ရှိတဲ့ဆက်ရုံ640လေးဆီဖြစ်တယ်လို့သိရပါတယ်။ မန္တလေးတိုင်းဒေသကြီးတွင်မှာစက်မှုကြီးကြပ်ရေးနဲ့စစ်ဆေးရေးဦးစီးဌာနစည်စည်ရမ်များအရဆက်ရုံအလုံးရုံပေါင်း1000တရာ330ရုံရှိတယ်လို့သိရပြီးအေဘီလာ29ရက်နေ့မှာမေလ9ရက်နေ့အထိစစ်ပြီးဆက်ရုံပေါင်း964ရုံအနက်ဆက်ရုံ640ပြန်လည်ဖွင့်လက်ပတ်ခဲ့တာဖြစ်ပြီးအလုံးသမားပေါင်း1200နှစ်ရာသုံးဦးလုပ်ငန်းခွင်ပြန်လည်ဝင်ရောက်နေပြီဖြစ်တယ်လို့မန္တလေးတိုင်းဒေသကြီး COVID-19ရောဂါကာကွယ်ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီတရင်မှပြန်ကြားရေးနဲ့တရင်မှများဖြန့်ဝေသူများရှာဖွေထုတ်ရေးတရင်ဆောင်ကြည့်လုပ်ငန်းကော်မတီမှသိရပါရယ်လက်ရှိမှာဆက်ရုံလုံးရုံတွေပြန်လည်ဖွင့်လှုပ်ကိုင်နိုင်ဖို့ဦးစားပေးစစ်ဆေးလျက်ရှိတဲ့လုပ်ငန်းတွေမှာစားတောက်ကုန်ထုတ်လုပ်ငန်းတွေဖြစ်ပြီးစားလို့ရေးကဏ္ဍမှာလည်းပထမဦးစားပေးဒုတိယဦးစားပေးတတိယဦးစားပေးအနေ
ပြည်ကြီးရေမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာနှင်းစောသိန်းကအခုလိုပဲပြောပါရစေ အမှန်တရားကျွန်တော်တို့ချက်လစ်စေးထားတယ်ဗျအချက်ဒီပါတယ်ချက်လစ်စေးထားတယ်အဲ့ချက်လစ်စရာဆက်တယ်ပေါ့နော်ဟုတ်ကဲ့ဆရာအဲ့ချက်လစ်စရာဆက်တယ်အဲ့ချက်လစ်ရာဟိုလိုပြောပေါ့ပေးရမှာပေးရမယ်ဟာတွေတခါတည်းရေးထားပါတယ်ဗျာနော်ဟုတ်ကဲ့အဲ့ဒီစာနဲ့လေဟုတ်ကဲ့ကက်တဂိုရီ A B C ခွဲပြီးတော့မှဆက်ရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့နောက်ဆုံးအချုပ်ဆယ်ချက်ပေါ့ဆယ်ချက်မှာဟိုဟာပေါ့ကိုဟိုဟာပေါ့ဆယ်ချက်ဆုံးမှရင်ကက်တဂိုရီ A ပေါ့နော်အခုအဲ့လိုဟုတ်ကဲ့ဟုတ်ကဲ့ကြာဟုတ်ဟုတ်အဲ့ဒါကြတော့ဖြီချောလဲဖြီချောတင်တယ်လေရန်ကုန်နယ်မှာလည်းအခြေအနေချင်းတူမှမတူတာအစပါလိုက်လာစစ်ဆေးတဲ့စက်ရုံလုပ်ရုံတွေရှိအလုပ်သမားတွေကိုအဝိစာဖြစ်ချုပ်လုပ်ထားတဲ့မက်စ်တွေကိုတခုလင်း200ကျန်နဲ့တအူးလင်းမက်စ်နှစ်ခုနှောင်းရောက်ချပေးခြင်းစက်ရုံအဝင်ထွက်နေရာတွေမှာအပူချိန်တိုင်းကိရိယာနဲ့စစ်ဆေးခြင်းတွေကိုစနစ
ဒီနေ့ဧပြီလ29ရက်နေ့ကထပ်မံတာမြင့်မိတ်ထုတ်ပြန်ခဲ့ပြီးအဲ့ဒီအမိန့်မှာတော့လုပ်ငန်းချုပ်အားစီစစ်လက်ပတ်ခွင့်ပြုမှာဖြစ်တော်လဲအဝေးပြေးရင်လိုက်ပြေးဆွဲမှုနဲ့ဟိုတယ်လုပ်ငန်းတွေကိုမေလလယ်အထိရာယီပိတ်သိမ်းထားဖို့ထုတ်ပြန်ထားပါတယ်။